ဟုတ်ကဲ့ဒီနေ့မှာတော့ကျွန်တော်ပြောပြချင်တဲ့အကြောင်းကတော့ UNA သမားတွေရဲ့ Frontend Developer သမားတွေအတွက်ကျွန်တော်တို့တွေ website တွေဖန်တီးတဲ့အခါမှာကျွန်တော်တို့ဖန်တီးတဲ့ website တွေထဲမှာဗျာကျွန်တော်တို့ illustration ပုံတွေ pattern ပုံတွေထည့်သုံးခြင်းနဲ့ဗျာအဲ့လိုထည့်သုံးခြင်းနဲ့ဆိုရင်ကျွန်တော်တို့ကိုယ်တိုင် tools တွေသုံးပြီးတော့ဗျာအဲ့ဒီ illustration ပုံတွေကိုကိုယ်တိုင်ဆွဲကြမလို့ပဲနဲ့ကျွန်တော်တို့တွေအဲ့ဒီကိုလိုချင်တဲ့ illustration ပုံတွေကိုဗျာအလကားယူသုံးလို့ရမယ် website တွေကိုကျွန်တော်နည်းနည်း share လုပ်ပေးချင်တာဖြစ်ပါတယ်ပထမဦးဆုံးကတော့ကျွန်တော်တို့ Android ဆိုတဲ့ website ဖြစ်ပါတယ်ကျွန်တော်တို့တွေကဒါ browser တစ်ခုမှာ android.co လို့ရိုက်လိုက်ရင်ဒီလိုမျိုးမြင်နေရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာ browse now ဆိုတာကိုတစ်ချက် click လိုက်မယ်ဆိုရင်ကျွန်တော်တို့တွေကဒီလိုမျိုးပေါ့ဗျာ illustration ပုံလေးမြင်ရမှာဖြစ်ပါတယ်အဲ့ထဲမှာကျွန်တော်တို့တွေကထားပါတော့ကျွန်တော်တို့တွေကအခုလက်ရှိ delivery service နဲ့ပတ်သက်တဲ့ website တစ်ခုလုပ်နေရဗျာအဲ့ဒီ website အတွက်ကျွန်တော်တို့တွေက illustration ပုံလေးလိုအပ်တယ်ဆိုရင်ကျွန်တော်တို့ကဒီမှာ search ဆိုတဲ့ဟာလေးရှိတယ်အဲ့ကောင်လေးကိုကျွန်တော်တို့ click တစ်ချက်လိုက်မယ်ပြီးရင်ဒီမှာ type here ဆိုတဲ့နေရာမှာကျွန်တော်တို့တွေက delivery နဲ့ပတ်သက်တဲ့ပုံလေးလိုချင်တာဖြစ်တဲ့ကြောင့်မို့ဒီမှာဆို delivery လို့ရိုက်ရှာပြီးတော့ကျွန်တော်တို့ enter ခေါက်လိုက်မယ်ဆိုရင် delivery နဲ့ပတ်သက်တဲ့ illustration ပုံလေးကြာလာမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကတော့ delivery နဲ့ပတ်သက်တဲ့ပုံလေးတော့ကြာလာပြီဒါပေမဲ့ကျွန်တော်တို့ website ကဒီ color သုံးထားတာမဟုတ်ဗျာဒီလို illustration ပုံတွေမှာပါတယ် color တွေသုံးထားတာမဟုတ်တခြား color တွေသုံးလာတာအဲ့ဒါဆိုရင်ကျွန်တော်တို့ဒီထဲက color ကိုပြင်ကျင်နေဆိုရင်ဒီဘက်မှာကျွန်တော်တို့ဒီမှာ color တုံးလေးရှိတယ်အဲ့ဒါလေး click နေလိုက်မယ်ဆိုရင်ဒီအောက်မှာကျွန်တော်တို့က color တွေကို change လို့ရပါတယ်အဲ့ဒါမှမဟုတ်ဆိုကျွန်တော်တို့ရဲ့ website ကျွန်တော်တို့လုပ်နေတဲ့ project မှာရှိတဲ့ color code ပေါ့ဗျာ hash code ကိုဒီမှာရိုက်ရှာပြီးတော့ enter ခေါက်လိုက်မယ်ဆိုရင်လည်း color တော့ change တော့မှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့က color လေးကျွန်တော်တို့လိုချင်တဲ့ color ရပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီပုံလေးကိုသဘောကျတယ်ဆိုရင်ဒီပုံလေးကို click နေလိုက်မယ်ပြီးတာနဲ့ကျွန်တော်တို့တွေက SVG နဲ့လည်း download ရတယ် PNG နဲ့လည်း download ရတယ်အဲ့ဒါတော့မိတ်ဆွေတို့ရဲ့လိုအပ်ချက်ပုံမူတည်ပြီးတော့ကြိုက်တာ download ရပါတယ်ထားပါတော့ကျွန်တော်တို့တွေ down နေဆိုလည်းလွယ်ပါတယ်ကျွန်တော်တို့တွေ click တစ်ချက်နဲ့လည်းဒါနဲ့ခဏနေရင် auto download ဖြစ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ် website တစ်ခုကတော့ကျွန်တော်တို့တွေ story set ဆိုတဲ့ website ဖြစ်ပါတယ် storyset.com လို့ရိုက်ရှာလိုက်ရင်ကြာလာပါလိမ့်မယ်ဒီမှာဆိုရင်ကျွန်တော်တို့ Android ထက် pattern ပုံတွေ illustration ပုံတွေအများကြီးပဲပို့ပြီးတော့ပါလာပါတယ်ဒီမှာဆိုလဲကျွန်တော်တို့တွေကဒီမှာ search button မှာဗျာကျွန်တော်တို့တွေ search box မှာကြိုက်တာရှာလို့ရတယ်ခုနအတိုင်းပဲကျွန်တော်ထားပါတော့ delivery အတွက်ကျွန်တော်တို့တွေကလိုအပ်တဲ့ဆိုရင်ဗျာအဲ့တိုင်း delivery လို့ရိုက်ရှာပြီး enter ခေါက်လိုက်မယ်ဆိုရင်ကျွန်တော်တို့တွေကဒါကျွန်တော် delivery နဲ့ပတ်သက်တဲ့ illustration ပုံတွေကြာလာမှာပေါ့ဗျာအများကြီးပဲထားပါတော့ကျွန်တော်တို့တွေကဒီပုံလေးကြိုက်လို့ယူသုံးမယ်ဆိုရင်ဒီပုံလေးကို click တစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ website နဲ့ကြိုက်တဲ့ color change နေတယ်ဆိုရင်ဒီမှာ color change color ဆိုတာရှိတယ်အဲ့မှာကိုကြိုက်တဲ့ color ကိုဒီမှာလဲ change လို့ရတယ်ပြီးတော့ကျွန်တော်တို့ hash code နဲ့လည်းကြိုက်တယ်လို့ change လို့ရတယ်ပေါ့ဗျာပြီးတော့ကျွန်တော်တို့တွေကဒီထဲကပုံပါဗျာတချို့မလိုချင်တဲ့အရာတွေရှိတယ်ဖြုတ်ချင်တယ်ဆိုရင်ကျွန်တော်တို့ကဒီမှာ layer ဆိုတာရှိတယ်ပြီးတော့ show all layer ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့က layer တွေဒီမှာပေါ်လာမယ်ဗျာကျွန်တော်တို့တွေကဒီမှာဒီဖုံးပုံစံမျိုးကျွန်တော်တို့မလိုချင်ဘူးဆိုတော့အဲ့ဒါ device ဆိုတာဖြစ်လိမ့်မယ်ဗျာအဲ့ဒီ device ကိုကျွန်တော်တို့ကဒီမှာမျက်လုံးလေးပိတ်လိုက်မယ်ဆိုရင်အဲ့ device ကြီးမမြင်ရတော့ဗျာ okay ကျွန်တော်တို့ကခုနဒီ device ပါတဲ့ပုံမလိုချင်ဘူးဒီပုံဒီလိုလေးပဲလိုချင်တယ်ဆိုရင်ဒီတိုင်းလေးပဲပေါ့ဗျာ device ကိုဖြောက်ပြီးတော့ download လုပ်လို့ရပါတယ်ကိုယ်တိုင်စိတ်ကြိုက် customize ပြန်လုပ်လို့ရတယ်ပေါ့ဗျာအဲ့ဒီပုံပြီးရင်ကျွန်တော်တို့ကဒီမှာ SVG အနေနဲ့လည်း download ရတယ် PNG အနေနဲ့လည်း download ရတယ်လွယ်ပါတယ်ဒါကတော့မိတ်ဆွေတို့ရဲ့လိုအပ်ချက်အတိုင်းကြိုက်သလိုတောင်းပါထားတော့ကျွန်တော်တို့ရဲ့ SVG အနေနဲ့တောင်းမယ်ဆိုရင်ဒီຢာလေးကိုကျွန်တော်တို့ရဲ့ button ကို click တစ်ချက်လိုက်တာနဲ့ auto down တော့မှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ဆုံးပြောပြချင်တဲ့ website ကတော့ဒါတော်တော်များများလေးတည်ပြီးသားဖြစ်မှာပါ free byte ဆိုတဲ့ website ဖြစ်ပါတယ်ကျွန်တော်တို့ freebyte.com လို့ရိုက်ရှာလိုက်ရင်ဒါ free byte ရဲ့ website ကြာလာမှာပေါ့ဗျာဒီမှာဆိုရင်ကျွန်တော်တို့ရအရင်ရှေ့ရ website နှစ်ခုတည်းမတူတာပါလဲဆိုတော့ဒီမှာ click တစ်ချက်နေကြည့်မယ်ဆိုရင်သူက pattern ပုံတွေရော photo ပုံတွေရော AI image တွေရော icon တွေရော video တွေရော PSD တွေရောကျွန်တော်တို့ရအများကြီးပဲဒီထဲမှာပါတယ်ဗျာကိုကြိုက်တာတွေရှာလို့ရတယ်ကျွန်တော်တို့ကထားပါတော့အရင်ရှေ့ရနှစ်ခုနဲ့တူအောင်လို့ကျွန်တော်တို့ရဒါ pattern ပုံတွေပဲရှာလိုက်မယ်ပြီးရင်ဒီမှာကျတော့ကျွန်တော်တို့တွေက free လေးရတယ် premium လည်းရှိတယ်ပေါ့ဗျာရှေ့ရ website နှစ်ခုကလုံးဝကို free ဗျာကြိုက်တယ်လို့ယူသုံးလို့ရတယ်ဒီမှာတော့ကျွန်တော်တို့ရဒါ free နဲ့ premium ဆိုနှစ်မျိုးရှိတယ်ကျွန်တော်တို့ရလောဆယ် free ပဲသုံးပါဆိုရင်ဒီမှာ free ကိုတစ်ချက် click နေလိုက်မယ်ပြီးရင်ကျွန်တော်တို့ရှာခြင်းတဲ့ပုံကိုရှာလို့ရတယ်ပေါ့ဗျာထားပါတော့ကျွန်တော်ရှေ့ရအတိုင်းပဲ delivery လို့ပဲရိုက်ရှာလိုက်မယ်ဗျာဒါမှဆိုလဲ suggestion တွေသူတို့ထိုးပေးတယ်ဗျာထားပါတော့ကျွန်တော်တို့ဒါ delivery service ပေါ့
အဲ့လိုရိုက်ရှာလိုက်မယ်ဆိုရင်သူ delivery service နဲ့ပတ်သက်တဲ့ illustration ပုံတွေကြာလာမှာဖြစ်တယ်ဗျာ okay ကျွန်တော်တို့တွေကဒီမှာရှာလိုက်ပြီဗျာကျွန်တော်တို့တွေကဒီပုံလေးကြိုက်တယ်ယူသုံးနေဆိုရင်ကလစ်တစ်ချက်နေလိုက်မယ်ကျွန်တော်တို့တွေကဒီပုံကိုကြိုက်တယ်ဒေါင်းမယ်ဆိုရင်တခုတတိထားမှာကျွန်တော်တို့တွေက free ပိုက်မှာဆိုရင်ကျွန်တော်တို့တွေ account ကို sign in လုပ်ထားဖို့လိုပါတယ်ဒေါင်းခြင်း sign in လုပ်မထားရင်တော့သူက download နေရင် sign in ဒါမှမဟုတ် sign in မလုပ်ခိုင်းမှာဖြစ်ပါတယ်အဲ့ဒီ step ကတော့အရန်လွယ်ပါတယ်ကျွန်တော်မပြောတော့ပါဘူးထားပါတော့ကျွန်တော်တို့တွေက sign in ဝင်ပြီးသွားရင်ဆိုရင်ဒီအောင် down နေဆိုဒီမှာ download button လေးရှိပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒါ premium အနေနဲ့ down မှာလားဒါမှမဟုတ် free လားသူမေးပါမယ်ကျွန်တော်တို့ကဒါ free download ကိုသုံးပါမယ်ဒီဘက်မှာကျွန်တော် drop down icon လေးပေါ့ရှိတယ်ဗျအဲ့ဒါလေးတစ်ချက်နှိပ်လိုက်မယ်ဆိုရင် JPG နဲ့ down မှာလား EPS လား AI နဲ့ down မှာလားဒါမှမဟုတ်ကျွန်တော်တို့ဒါ SVG အနေနဲ့ပါ down လို့ရဗျာထားပါတော့ကျွန်တော်တို့ဒါ SVG နဲ့ down မယ်ဆိုရင်ဒါ SVG လို့ click နေလိုက်မယ်ခဏဆောင်လိုက်မယ် order ဆိုကျွန်တော်တို့ဒီမှာ SVG နဲ့ download ဖြစ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီနေ့ share လုပ်ပေးတာတော့ကျွန်တော်တို့တွေမိတ်ဆွေတို့ရဲ့ website တွေမှာကျွန်တော်တို့လိုအပ်တဲ့ illustration ပုံတွေကိုအလွယ်တကူအလကားယူသုံးလို့ရမယ် website ဗျာအသုံးဝင်တဲ့ website တချို့ကိုကျွန်တော်ဖော်ပြပေးသွားတာဖြစ်ပါတယ်မိတ်ဆွေတို့အတွက်လည်းအသုံးဝင်မယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်